nay Dadana Nina Tomaya, Nazan, go Pune, all the great Tondoa, Nazana, Pune, the Burella, San Naya. Cleaning the town set up on a Vivorilla, say yet. Heading but me down on Yanni Atama James, saying Gemma below at all. We but not say yet, Clovedias come way. But I'm out from the Yanni Vincent Kalap's body. The name Yanni Vincent Kalama. To yogi through a compound on the action. And that kingdom was a beat in the self over me. Conzi young Mola sheep. A ye cheetah as in loves that they are better one. But they have a the Nini came out. The mouse on Yanni came to the dragon. Either the Nago in middle. The town down with what I put up here, they are done. Yeranamia Tomaya, Conchisu, Uzwa, Panama, the absent Uzano, Uraya Congo, I am due with them. Yeranadomaya Congo, I am due with them. You think that no Shiko Kadochiani? You think that no Shiko Kadocha be the China? Mitta, Adiza, Patana, to Shantamatana, no Sati, when the bomb. Udologi the Mumba, no Hidaya, Taba, Vanina. Tamologi the Mumba, no Dukaya, Taba, Vanina. Nango logi the Mumba, no Bunya, Kedanogra. Edina Dizavizina, Tukide, Hundu, Nado. Uro Dizalivan Yadiago, Yada, Tenenguro, Dending, Domuda, Yashan, Gurumya Chiti. Tawa Vanina, Kadinya Zadadawa, Kudunya, Bandu E. Tava Vanina Luna Vyamadadawa Abando E. Hidaya Logi Logobra Napshado Juziwa Lunga Logi Ludinaya Logadagava Dwene Tamauba no Gongwamati Wentum Boboyela Kevavi Tamo Megran Leo, Paladan Leo, Huzo, Ishio, Pramada, Dangaro Bondi Tava Vanina Kadinya Zadawa, Hugamia Bondu E. Tukaya Luna Nebandum Dando Chana Luma Logi Ludinaya Logadagava Dwene. Tamaupa no Gonglamadi went home, Bovoy Lagavi. Tango Magran Leo, Paradan Leo, Uzado, Ishio, Pramada, Dangaro Bondi Tawa Vanina Kadinya Zatadawa, Hudanya Bondu E. Punya Hidan Gong Mui, Zayu, Jaya Lea, Ni Gong the Luma. Logi Ludinaya Logadagava Dwene Tamauba no Gonglamadi Wentum Boboyela Kevavi Edina Dizavizina Ido Nogam Portogan Yit Homando Bonamata Zago Josuya Lido John Dhamma Vediga Dhamalo Dhamayon Lusuade Dhamayon Twin Night Andra Lumya Yedra Juban Sam Yeni Jabungo Din Yogi Diaga Diga Mabangro Gondudi Nido Kaza Siya Kazimale Kininja Gondi Hundu Dija Vadi Gongri
Nay Vayasabi and Kathima Legininja, Gondi Hundu Chija, Vazi Adoga Zamanu Mamainago Shenye So Yemanam Jam Jabu Swingu Jishamale, Gimwe Jagondi Hundu Chija, Vazi Nay Vayasabi and Kathima Legininja, Gondi Hundu Chija, Vazi Hundu Yagu Suato Tezadgan Polo Ade Meda Da Shenwa Chemaja Buzi Gunga Yashi Ninja Vazi Gundadi Timara do yogi the air night Senya Charlotte Niaga changing home the down the gold Senya shop the air lunch shop for Queen Lanshi Young Yuma was in the theatre come up when Senya shop in the machine Echo in the machine Yogi de Nyaji Near La Yogi at their chopping and lay Ushi. The end video changing and La Yogi. I say, no, she, I say, chopping of she. I long they had to draw she. They are chopping and lay with the Yogi to Tamayum, Little Tima. Near my son. Came up Shigalu. Ubaga near the Kuma. Akama Bare near how to chew a them son. Tankung Lee Tenja. When I came and colonized, they are landlords. Being, they are taking. The night time being, Sangamada Na, not Sangamani being the Tat. Being Sonsa, Sola be Sadanai, the Taine. Sadanai, low way, Diana. Sangamane the Na. Na being Mataya, Yakan Town, so it be. But I Yakamatam baby that Sangamani na Taya be Diana Pianoja Nepanesama Tablaja Elolo April Nia Kakashi land shop Nian shoe. She will know and other loaded the Tama. Now Bain Jano. Matajabi day and I set it low. Timale do grow gone there, Tima Tanai na Tanai Tay, Tanai na Tanai Tay, land shop of Quinania. Oraku dear Manaki, Chay Paymado. Now Bain Jadam Nai, Leah now Bain Jadam Nai, wet. Naquenshio. Being set a low, the night quiet. The night quiet, you know, cool that Sabino take and Zado, John, how much you low. The night take now on. I am a mobile, second name taking the don't lay any video take them. Now, wait this way, and I set that time. A little low, a chain is empty. The pity. A chain and the video, Nisa. A low chain, boom, yama, Erama, Tio Mushi. Era a low ma Tio Mushi. Say it, Kala, doing them. Low take it, loaded, low at the lot, deep in detail. Pity, deep one.
ဒီ45ရက်စခန်းလုံးကအစအဆုံးအဲ့လိုပဲလောက်တာစာတဏှာကြီးထိန်နောက်တော့တဏှာကြီးဖဲထိန်နောက်တော့တဏှာကြီးဆက်တိုက်သွားနောက်ကြတော့45ရက်စခန်းထဲမှာနောက်ဆုံးရက်ယောဂီတွေတဏှာကြီးနောက်ကြတော့3နာရီထိုင်3နာရီထိုင်ရကနေပြီးတော့ယောဂီတွေကိုဦးဇင်းတို့ထချင်နဲ့ထသွားကြထိုင်နေတဲ့လူလည်းဆက်ထိန်ကြ9နာရီတစ်ချိန်နဲ့9နာရီ9နာရီတစ်ချိန်နဲ့ထိန်ခိုင်းတဲ့အခါကျတော့အဲ့ဒီယောဂီညနေခင်းဘာမှထွက်လာတယ်ဦးဇင်းကြည့်နေတာထားသွားတဲ့ပုဂ္ဂိုလ်4ယောက်ပဲရှိယောဂီ150ထဲမှာ4ယောက်လွတ်လွတ်လပ်လပ်ခွင့်ပေးထားပါတယ်ဦးဇင်း3နာရီရင်ထားလို့ရတယ်ထားပြီးမှနိုင်ဝက်လောက်နားပြီးမှပြန်ထိုင်ဘယ်သူမှမနာကြတော့9နာရီဆက်တိုက်9နာရီဆက်တိုက်အလုပ်လုပ်တဲ့အချိန်မှာတချို့ဆိုရင်တော်တော်များများပါ14-15ဦးလောက်အတန်းထွက်လာဘုန်းကြီးရှေ့ကလေးကအဲ့လို9နာရီတည်းဘာလို့မထိုင်ခိုင်းရတာလဲသူတို့တလူသာထိုင်ခိုင်းမယ်ဆိုရင်တော့ဘလောက်များအားရှိမလဲအခုမနေ့ဖန်ပြန်တော့မယ်ဒီနေ့မှ9နာရီထိုင်ခိုင်းတချို့လည်းဟိုပေထုံထုံဖြစ်နေကြပွန့်ထားပါပေကက်ကဖြစ်နေကြပြေးထွက်သွားအဲ့ဒီမှာသူတို့အရန်မျိုးစာတုံးက45ရက်အခန်းတုံးတချို့ပြောတရားဥစ္စာတပုတ်ပြီးတပုတ်ဆက်အစင်ဆက်ပြီးခြေခံဆောက်15ရက်အထိတချို့ယောဂီတရားနာတာအားမရသူတို့နာလာတဲ့တရားနဲ့သူတို့အဲ့ဒါတချို့မျိုးသားယောဂီတွေရေချိုးနေဘာပြောလဲဘုရားခါနဲ့နားထောင်ငါကွာတရားစခန်းဝင်ပြီးတာမှားပါပြီဘုန်းကြီးလည်းဘာဟောကြောင်းလည်းမသိဘူးခုတည်းကငါနားမလဲသိဘူးဒီကနေ့ငါပြန်ပြေးတယ်ကွာဒီမှာတော့ပြန်ပြေးလို့လည်းမလွယ်ဘူးလေမြို့နယ်ဝေးတော့ပြန်ပြေးလို့မရဘူးတမျိုးကောင်းအဲ့ဒါနဲ့တဖြည်းနဲ့အားရှိတရားကမြင့်လာနေရနဲ့မြင့်တက်ပြီးတော့ဟောအဲ့ဒီယောဂီတွေ45ရက်ပြည့်တဲ့အခါသူလည်းနေခဲ့မယ်ငါလည်းနေခဲ့မယ်သူလည်းနေခဲ့မယ်နေမဲ့လူတွေအများကြီး45ရက်ဘုန်းကြီးမောင်းပြန်ဘုန်းကြီးပြန်ချဘုန်းကြီးကမောင်းပြန်ဝေယဝိဇ္ဇာလုပ်တဲ့လူမရှိဘူးနဲ့ပါတော့သူတို့ပြန်ကြတော့ဘုန်းကြီးဝေယဝိဇ္ဇာလုပ်ပေးနေပြန်မရဘူးသူတို့အဲ့ဒါနေရှင်တဲ့ပုဂ္ဂိုလ်တွေများအဲ့ဒါဉာဏ်စင်နဲ့စိတ်ရင်းကြည်ညာလိုက်ခွာသင်္ခါရုပ္ပခဉာဏ်ရောက်သူနေခွင့်ရှိတယ်သင်္ခါရုပ္ပခဉာဏ်ရောက်တဲ့ပုဂ္ဂိုလ်ဦးဇင်းတို့20လောက်ရှိချိုးလောက်ကိစ္စနဲ့ပတ်သက်လို့လောက်ကိစ္စနဲ့ပတ်သက်လို့သူတို့ပြန်လိုက်ရတယ်တချို့နေကြံခဲ့အဲ့တော့တရားစခန်းလောက်အားမရတော့ဘူးတဲ့သူတို့ပြောတာသူတို့ဟာသူတို့လောက်ခိုင်းတာလောလောက်ခိုင်းတာဒါပေမဲ့အားမရဘူးတရားစခန်းကတော့သူ့အချိန်နဲ့သူအများနဲ့ဝိုင်းပြီးတော့စုထင်ကြတာဖြစ်တဲ့အတွက်သူလောက်ငါလောက်သူလောက်ဆိုတော့ခါရက်တက်သွားအဲ့ဒီမိထားသူတို့အရှာအားရလောက်ခိုင်းနေကြအဲ့ချိန်ကျတော့အားမရတော့ဘူးလေသူပြောတာဒါပေမဲ့တရားစခန်းပြီးတဲ့အခါညံပွက်သွားတဲ့လူတွေရှိပါအဲ့လိုလေးရှိတတ်တယ်ဒီတော့ကတရားလောက်အားထုတ်တဲ့အချိန်မှာဘာနဲ့တူတယ်လဲဆိုတာဟိုအလေးမှတယ်လို့ပဲပေါ့အလေးမှတဲ့ပုဂ္ဂိုလ်များစတင်ပြီးတော့အလေးကိုမှတဲ့အချိန်မှာဟိုပိဋကချင်းနိုင်သလားပိဋကချင်း20လောက်လေးစပြီးမှတယ်နေတိုင်းလေးချင်းလေးမှတဲ့ပုဂ္ဂိုလ်တရက်ကို20သား10သား20သားအဲ့လိုတိုးသွားတာတိုးသွားရင်ရက်ကနေလှချလာတဲ့အချိန်ကကြတော့
20နေရနေ30 35အဲ့လိုနေ့နဲ့ချီပြီးကြားလာတဲ့အချိန်ကကျတော့40အချိန်40ရဲကလူနိုင်လာအဲ့တော့နေ့နဲ့ချီပြီးနေ့တစ်နေ့ပြီးတစ်နေ့ကြာလာတဲ့အခါအဲ့ဒီအလေးမှလူတို့ဟာပိဋကချင်းတရားမှနေတယ်တို့ဆိုပဲမှတ်တယ်လေသူကိုမမှတ်နိုင်နဲ့ချင်းလေးကျင်အဲ့ဒါလိုပါပဲတရားတော့အားထုတ်တဲ့အခါမှာတချို့ကြတော့9နာရီ6နာရီထိနေ9နာရီ10နာရီထိဒီဘုန်းကြီးတို့ကစဒီမှာထိုင်တာကိုထိုင်ဘူးတာပြောရတာလားထိုင်ပြီးတော့အတွင်းနဲ့ကစွမ်းအားရှုွက်ကအာရုံနဲ့ရှင်းလာရှုချက်နဲ့ရှုွက်ကွက်တိမိလိုက်ဆွဲခေါ်ကွာ4နာရီပုံမှန်ထိုင်နေချဦးက4နာရီကနေပြီးတော့ခါလျာ9နာရီရောက်သွား6နာရီရောက်သွားနောက်ကျတော့9နာရီဖြစ်သွားတယ်10နာရီဖြစ်သွားတယ်ထိုင်တယ်ခါလျာ10နာရီတော့ဖြစ်သွားနေဆုံးစားပြီးတဲ့ကညနေဆုံးစား12နာရီကလေးကနေည10နာရီဖြစ်ထိုးသွားထိုင်တယ်အဲ့ဒါတော့အောင်စရာမဟုတ်ပါဘူးလေ့ကျင့်များလို့ဦးဇင်းတို့တလောတော့မှရန်ကုန်သွားတော့အဲ့ဒီမှာမြောက်ဦးဆက်တော်နဲ့ဆွေးနွေးမြောက်ဦးဆက်တော်ဆိုဘလောက်ထိုင်လဲဆို3ရက်လုံးရေဘူးနှစ်ပေးချထားရေဦးတယ်အဲ့ဒါပေါ့ရေဦးတယ်ပြီးတော့အဲ့ဒီရေဦးရေပဲတော့ဆုံးမခံဆောင်3ရက်ထိုင်တာ3ရက်လုံးမချစမ်းထိုင်အဲ့လည်းမအဲ့လျောင်းလည်းမလျောင်းရလည်းမရတွားလည်းမပေါ့တထိုင်လည်းမှာအရွှေပြောင်းမလို့ပဲလေတထိုင်လည်းမှာဘလောက်ထိုင်လဲ3ရက်3ရက်တော့အဲ့ဒါ3ရက်ထိုင်အဲ့ဒါသူပြောတယ်ချင်းငယ်တော့စွန့်တယ်ကိုတော့ပဲချင်းစွန့်မှမသိဘူးလေအဲ့တော့ချင်းကြီးတော့မသွားဘူးလေ3ရက်အဲ့လိုပြောတယ်ဘုရားတော့တနေ့တော့ပတ်တွေ့ခဲ့ပါလေဘုရားတော်ကြီးတွေ့ခဲ့တော့ဘုရားတော်ကြီးကအဲ့ဒီလိုသူအားထုတ်လာတဲ့အကြောင်းပြောတော့ဉာဏ်ရှင်နဲ့ပတ်သက်တဲ့အပိုင်းကိုဦးဇင်းကမေးဆွေးနွေးမေးမြန်းကြည့်ရတယ်ဆရာတော်ကြီးကလျှို့ဝှက်တယ်လုံးဝမပြောပိုက်ထားသူအားထုတ်မှုဘိန်းစီရပဲသူပြောတယ်အဲ့တော့ဒီမြောက်ဦးဆရာတော်ကအဲ့ဒါလိုလောက်ခဲ့တဲ့အကြောင်းဒါပေမဲ့လို့လောက်တိုင်းဖြစ်တာမဟုတ်ဘူးဣရိယာပုမြတ်မှာဖြစ်တာတဲ့သူပြောတာထိုင်နေုံနဲ့ပြီးတာမဟုတ်ဘူးတဲ့ဒီမှာပြီးခဲ့တဲ့နေ့ကတယောက်ထိုင်ပါမနေ့ခင်း4နာရီခွဲရင်ည7နာရီခွဲအထိနေဆုံးလည်းမစားဘူးမနေ့ခင်းဆုံးလည်းမစားတထိုင်နဲ့ထိုင်ချောင်းထိုင်မှအဲ့ဒီမှာယောဂီတွေတူတွေဝင်ကြည့်နေတော့ငါစိတ်အောင်အထက်အကြောင်းကြည့်နေတယ်စိတ်ကြည့်ဘလောက်ထိုင်မလဲ14နာရီထိုင်ဒါပေမဲ့စိတ်ကြည့်တဲ့အခါစိတ်ကြည့်တော့အရိယာမဆိုင်မလားလို့သူတို့ထင်နေကြတယ်ယောဂီနဲ့အထင်နဲ့ကြောင်းကြပါပဲဗျာဝင်လေထွက်လေကိုမတည့်ဘူးဘာလို့လေအဲ့ဒီ14နာရီထိုင်ရတာလဲမမတ်လို့ထိုင်နေတာရှောင်းပြတော့တာပဲဟုတ်လားအခုတို့ယောဂီတွေထိုင်တာမနာဘူးလားဟိုထိုင်တာနာတာမှတ်လို့နာမမဒီတိုင်းထိုင်နေကြည့်ဘာမှမလုပ်ဘူးတိုင်းထိုင်နေနာဘူးဒါမှမထိုင်ပါနဲ့အကျိုးမရှိပါဘူးခုနကဒီတိုင်းထိုင်နေလို့ဆံကုန်ရုံကြီးဖြစ်နေမယ်မလုပ်ပါနဲ့အဲ့လိုတော့အဲ့ဒါထိုင်တာနာတာမိပြီလို့ပဲဘာလဲဆိုအစတော့အဲ့လိုဖြစ်နေသမဂမညီမြအဲ့တော့တပြေးလေးချင်မှများရဲ့စွမ်းအားဆိုတော့မဖြစ်လောက်လားအေးအဲ့လိုပဲပေါ့အဲ့တော့အခုတပြေးနဲ့တိုးသွားမှာမလန့်နဲ့တနာရီထိုင်နေဥစဉ်လို့ဂျင်းနာပါအဲ့နည်းတိုးသွားကဲကောင်းပါပြီဗျအဲ့ဒါကတော့ဒီတရားလုံးနဲ့ပတ်သက်တဲ့အပိုင်းမှာရှင်းရင်းကတော့ဒီလိုသွားပြီမဲ့လို့နောက်ပိုင်းတပြေးတိုးသွားမယ်အကြောင်းနေလာတဲ့အချိန်မှာနေချင်းတိုးသွားမယ်အခုတရားဥစဉ်တော့တိုးယောဂီတွေကတော့ဒီနေ့အပြင်းအထန်တဲ့အတိုင်းလောက်တာပေါ့အသေးဆိုတော့တိတ်အားရမနေဘူးဘာလို့လဲကိုလုံနေကြပုံစံမဟုတ်ဘူး
ဦးဇင်းတော့အဲ့လိုပဲလုပ်ချင်တယ်နာရီဝက်နာ15မိနစ်နာတစ်ခါချထထိုင်မတကြထိုင်ပြီးခဏမှစင်ကြမ်းလျှော့တလဆတ်လောက်ချင်ဒါပေမဲ့လို့အဲ့လိုလုပ်ရင်အစကတည်းကအဲ့လိုလုပ်မရအဲ့ဒါကြောင့်လို့လျှော့ပေးထားတာဒါအများကြီးလျှော့ထားပါလေဗျာအဲ့တော့အများကြီးလျှော့ထားတယ်ဒါပေမဲ့တဖြည်းဖြည်းနဲ့မှတက်သွားမယ်အဲ့လိုမရတယ်နော်ဒါလည်းလုပ်လို့တော့မရပါဘူးအဲ့ဒါနဲ့တော့ကယူတဲ့စိတ်လောက်ချပေါ့ဗျာဟုတ်လားတဲ့ကောင်းပါပြီဗျအဲ့ဒီမှာခုနတုန်းကကြည်ညာထားတဲ့တရားကဘာလဲတော့အရေးကြီးတာအရင်လို့ဆိုတဲ့တရားနဲ့ခင်တော့ကပြောခဲ့ပြီးပါပြီပြောတဲ့အတဲမှာလောက်ဆိုတာတဲ့ပတ်သက်ပြီးတော့အလုံးနဲ့ဆက်ဆက်ပတ်သက်တဲ့အသိမှာလူရလို့ဖြစ်လာတဲ့အချိန်မှာတိတ္တမောင်းတဲ့ဘာသာအချိန်ကလေးကနေပြီးတော့အလုံးနဲ့ကင်းလို့မရဘူးလို့ဆိုတော့လူမမဟုတ်ပါဘူးအခြားတ attva တွေလည်းအလုံးလောက်ရတာပါပဲဘာလို့ရတာလဲစားဖို့လုပ်ရတယ်ဝိုးဖို့လုပ်ရတယ်နေဖို့လုပ်ရတယ်စားဖို့နေရအတွက်အလုံးလောက်ချရတယ်ဘာအတွက်လုပ်ရတာလဲစားဖို့နေရပြည့်စုံလာပြီဆိုတဲ့အခါကျတော့အဲ့ဒီလူတွေဟာဘာလို့လုပ်ရပြန်မလဲဆိုတဲ့အခါကျတော့စားဖို့ပြည့်စုံပြီဆိုတဲ့အခါကျတော့ကြွားဖို့လုပ်ရတာဗျာပဲကြွားဖို့အဲ့နည်းနည်းလေးပြည့်စုံနိုင်ကောင်းလေးတောင်းချင်တယ်အဲ့တော့စင်ကြယ်လေးစင်ကြယ်မရှိသေးတဲ့လူစင်ကြယ်လေးရှင်တော့ကောင်းမယ်စင်ကြယ်စည်းချင်စင်ကြယ်လေးရှိတော့အဲ့ဒါစင်ကြယ်အသေးဆုံးမြောက်တော့ဖြစ်နေသေးတယ်အဲ့တော့စင်ကြယ်စည်းမှများယူလာတဲ့အခါကာရိယချင်းဝိတ္တကာဝိတ္တကာနဲ့တော့စင်ကြယ်မယ်အဲ့လိုမျိုးတစ်စစ်တက်လာအဲ့တော့နောက်ကြတော့အဲ့ဒီမှာအဲ့ဒီမှာလူချင်းမှုကြောင့်အလုံးလောက်တာပြောတာနော်နောက်ကြတော့အဲ့ဒီမှာစားဖို့နေတယ်မဟုတ်ဘဲနဲ့စားဖို့တယ်မဟုတ်ဘဲနဲ့ကြွားဖို့လို့ကြွားဖို့လေးတယ်မဟုတ်ဘဲနဲ့နောက်လေတဲ့အခါထားဖို့ဆိုပြီးတော့လည်းပဲရှားဖွေရတယ်လောက်ရတယ်ကြင်ရတယ်ဆောင်းရတယ်ဒီလောကရဲ့သဘောဝဓမ္မတာနိယာမလို့ဖြစ်တယ်အဲ့ဒီအလုံးနဲ့ပတ်သက်တဲ့အပိုင်းမှာအဲ့ဒီမှာလုံးနေကြတဲ့အချက်မှာအိမ်တော်ရေးအလုံးလူစီဝါရေးအလုံးလူမှုရေးအလုံးကျမ်းမာရေးအလုံးနောက်ပြီးတော့ဗာလဲပညာရေးအလုံးလုံးချတာပဲဉာဏ်ရေးအလုံးဟိုရေးဒီရေးနဲ့အလုံးကြီးရှုပ်ချက်ခအတဲ့ကြီးတွေလုံးများတဖြည်းအလုပ်တွေကများလာတဲ့အနေထားမှာဒုဝိဖြစ်တဲ့အတဲ့ကြီးတွေအလုပ်များနေဖြစ်လာများလာတဲ့အနေထားကိုပြန်ပြီးစီစစ်ကြည့်လိုက်တဲ့အချိန်ကကြတော့တေပြီးထားပြရမယ်အလုပ်နဲ့ပဲအချိန်ကုန်တယ်ဒီလိုပြောတော့ပူရှင်းဘလောက်ပဲအလုပ်ချုပ်နေတေတဲ့အခါထားသွားခဲ့ရတဲ့အလုပ်တွေနဲ့ကြီးပဲအချိန်ကုန်တယ်ဟုတ်ကလားမဟုတ်လားပေတော့ယူသွားလို့ရလားအဲ့ဒီအလုပ်တွေနဲ့ပဲအချိန်ကုန်ရတယ်လောကထဲဒီမြန်မာနိုင်ငံလူတွေမဟုတ်ပါဘူးနိုင်ငံခြားလူတွေလည်းအဲ့ဒါလိုပါပဲအဲ့တော့ဘယ်နိုင်ငံဖြစ်ဖြစ်ဒီလိုပဲလုပ်ကြတယ်အဲ့ဒီအလုပ်ခွဲမယ်ဒါပေမဲ့လုပ်တာချင်းတော့အတူတူပါပဲအဲ့တော့စားတာချင်းလည်းအတူတူပါပဲအစားအကောင်းတယ်အညံ့နဲ့အကောင်းအဲ့ဒါပဲကြွားပဲအတူတူပါပဲအဲ့ဒါလည်းဒီလိုပါပဲအတူတူပါပဲဘယ်နိုင်ငံရောက်ဘာလိုမျိုးဖြစ်တယ်ထုံနှန်းစင်လာဓမ္မတာအသိလောက်ချသူတို့လုံနေကြတဲ့အလောက်ကဘယ်နိုင်ငံကြီးသားဘယ်လိုပဲဆိုစောနာတော့ကပြောတဲ့အရေးအရာအင်တော်ရဲ့လူရေးစည်းဝါးရေးနိုင်ငံရေးပါရေးအများကြီးအဲ့ဒါပဲလောက်ကြတယ်အဲ့ဒီအရာတွေလောက်ကြတဲ့အထက်မှာလူတွေကနေပြီးတော့ပတ်မှချင်းနဲ့တဆင့်တက်ပြီးတော့ကြီးတယ်လို့ထင်နေကြပြီလေဒါပဲဘာမှမသိဘူးတည်တဲ့အခါထားခဲ့ရမယ်အလုံးတန်တဲ့ပဲအချိန်ကုန်ကြထားတော့အခြားဘာသာဝင်လူမျိုးတွေမှာအဲ့ဒါလည်းလောက်ခွင့်ရှိတယ်တရိစ္ဆာန်ဆိုတဲ့တတ္တဝါတွေမှာလည်းအဲ့ဒါပဲလောက်ခွင့်ရှိတယ်အဲ့ဒီထက်ပို့ပြီးတော့လောက်ဖို့ခွင့်လားမရှိဘူး
တို့ဗုဒ္ဓဘာသာဝင်လူမျိုးဆိုတာကြတော့အဲ့ဒီထုံတန်းစင်လာဓမ္မတာစားဖို့နေရရှိဝိုင်းအဲ့တော့လူဝေးအဲ့ဒီအရေးအရာထက်ထူးခြားတဲ့လောက်ဆောင်ခွင့်တစ်ခုရှိတယ်အဲ့ဒါကဘာလဲလို့ဆိုရင်လုံမြောက်ရေးပြောကြည့်အောင်ဟဲ့လုံမြောက်ရေးအလုံးဘာအလုံးလဲဟဲ့လုံအဲ့ဒါလုံမှတ်တာနောက်မှတယောက်ပေါ်လာစားဖို့နေရရှိဝိုင်းအိမ်တော်ရဲ့လူဝေးဘာသာရေးနိုင်ငံရေးဟိုရေးဒီရေးအရေးရာပေါင်းများစွာဟာလူတိုင်းလောက်ခွင့်ရှိလားဘယ်ပါပါဝင်လူမျိုးပဲဖြစ်ဖြစ်လောက်ခွင့်ရှိပါလေခရိယာလည်းအဲ့ဒါလောက်ကြတာပဲအစ္စလာမ်လည်းအဲ့ဒါလောက်ကြတယ်မွတ်စလင်တွေလည်းအဲ့ဒါလောက်ကြတယ်တရုတ်တွေကလားတွေခင်ဗျူဒါတွေလောက်ကြတာဒါပေမဲ့သူတို့ဒီအဲ့တော့ပဲလောက်ခွင့်ရှိလုံမြောက်ရေးအတွက်လောက်ခွင့်မရှိဘူးလုံမြောက်ရေးအတွက်လောက်ခွင့်ရှိတာကဘယ်လိုပုဂ္ဂိုလ်ပဲလောက်ခွင့်ရှိတာလဲဗုဒ္ဓဘာသာဝင်လူပြောကြည့်အောင်ဗုဒ္ဓဘာသာဝင်လူဖြစ်မှလုံမြောက်ရေးအလုပ်ကိုလောက်ခွင့်ရှိတာဒီတော့ကအဲ့ဒီမှာအခြားတိရစ္ဆာန်တ attva တွေတွားဖြစ်နေလေလောက်ခွင့်ရှိသလားရှိပါဘူးငရဲကြနေတယ်ဆိုရင်တရားအားထုတ်လို့ရမလားငရဲသားတွေတရားအားထုတ်ဖို့ခွင့်လားမရှိပါဘူးတိရစ္ဆာန်ဖြစ်နေမယ်ဆိုရင်လည်းပဲတရားအားထုတ်ဖို့အခွင့်လားရှိရလားရှိပါဘူးလုံမြောက်ရေးအလုပ်ဆိုတာတခြားပြောတာလားတရားအားထုတ်တဲ့အလုပ်ပြောတာလားအဲ့ဒါလုံမြောက်ရေးအလုပ်ပါလေအဲ့လုံမြောက်ရေးအလုပ်ကိုအခြားတ attva တွေဒီမှာတရားသခန်းဖွင့်တာကြားလာနေပဲဘယ်နှနေ့ရှိပြီတော့ရှစ်တိုင်ပါရှိငဲ့တယ်တကောင်းမှတရားနာတာဟုတ်လားဦးနမပိန်ုံနဲ့သွားနေတဲ့ခွေးမတွေတခါမှတရားနာတာနွားနေတဲ့ကုန်းကင်းနဲ့သွားနေတာတခါမှတရားနာတာတရားလို့သူတို့သိရလားသိပါဘူးနာနေတဲ့နားပါရလားသိနေတဲ့ဉာဏ်စွမ်းရှိရရှိပါဘူးအဲ့ဒီတ attva တွေဟာငရဲတရိစ္ဆာန်အောက်တစ်ခုပြိတ်တာတွေသူတကယ်ဒါတော့မမြင်ရလို့ထင်ဆောင်အဲ့ဒါတွေလည်းပဲဒီတရားအထုတ်ဖို့လုံမြောက်ရေးအလုပ်ကိုလုပ်ဖို့အခွင့်အလမ်းမရှိဘူးမရှိကဲငရဲတရိစ္ဆာန်ပြိတ်တာသူတကယ်အဖေလေးပုံသားကနေလွတ်သွားတဲ့ပုဂ္ဂိုလ်လူဖြစ်တဲ့ထားဖို့စောစောကပြောတယ်ခရိယံဒီကိုလူဖြစ်နေတယ်ခရိယံဘာသာဝင်လူဖြစ်နေမယ်ဆိုရင်လည်းတရားအထုတ်ဖို့အခွင့်အလမ်းမွတ်စလင်ဆိုရင်ပိုးလို့တော့ဆိုသေးတရားနဲ့ပြောင်းလာတဲ့စံကျင်ဖက်ကြီးပဲလုပ်နေတာအဲ့တော့အဲ့ဒီမိစ္ဆာဒိဋ္ဌိအယူရှိကြတယ်အဲ့ဒီအခြားဘာသာဝင်လူမျိုးတော့ဖြစ်နေတယ်တရားအထုတ်ဖို့အခွင့်အလမ်းမရှိပါဘူးလားကဲဗျာထားပါတော့အဲ့ဒီခရိယံမွတ်စလင်ဟိန္ဒူအစ္စလာမ်လို့ဆိုရတယ်အဲ့ဒီအခြားမိစ္ဆာဒိဋ္ဌိအယူရှိတဲ့လူမျိုးကလွတ်သွားတယ်ပဲထားအောင်တော့ထားလိုက်ဗုဒ္ဓဘာသာဝင်တော့ဗုဒ္ဓဘာသာဝင်ပဲဒါပေမဲ့လို့တရားနိလန်းကိုပြသတတ်တဲ့ဘုန်းကြီးတွေမရောက်တဲ့နေရာအရာမှာသွားပြီးတော့လူဖြစ်နေမယ်အနေစကိတတွေမှာပေါ့ဗျာမချင်းတော်တန်းလို့ပါလို့ဆိုရင်ခရိယာချင်းတော်တန်းလို့မှာရောက်နေကြတဲ့အရာတွေဆိုရင်တို့တရားအားထုတ်ဖို့ဘုရားဘာသာတွေချုပ်ရှိတယ်ဒါပေမဲ့တရားဘယ်လိုအားထုတ်ရမလဲလို့တော့မသိဘူးတရားပြပေးတတ်တဲ့ပုဂ္ဂိုလ်ဦးဇင်းခဏပြောပါလေဦးဇင်းဒီတောင်မှာမြောက်ဘက်ကုန်းပေါ်မှာဖခမဲတော်နဲ့အဖိုးနေရောက်စလုံးသူတို့တရားသိချင်လို့တောထွက်ပြီးတရားကျင့်ကြတာပဲဆရာမရှိအရန်ကျင့်တော့တရားသိလာမလားဆိုတော့နတ်ဆရာကြီးဖြစ်သွားနေကြီးပဲဟုတ်သူတို့သိချင်ကြတာပေါ့အဲ့ဒီခါကာလတုန်းကဝိပဿနာတရားကိုနိလန်းတခြားပြသတတ်တဲ့ဆရာသမားကောင်းတွေမရှိကြသေးတဲ့အတွက်ကြောင့်တရားသိမရရှိသွားခဲ့ကြဘူးခေတ်ကာလကိုကြည့်မယ်ဆိုရင်လည်းဝိပဿနာခေတ်ကာလဟာအမြဲတမ်းရှိနေတာမဟုတ်ဘူးအဲ့တော့အမြဲတမ်းရှိနေတာမဟုတ်ဘူးဘုရားဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်နေ့900မှာအဲ့ဒါနေ့900အတွင်းမှာအဲ့ဒီမှာပဋိသင်္ပိဒပတ္တယဟန္တာတွေ
တကူဆံအပင်ငယ်တွေရတဲ့ယဟန္တာတွေပေါ်တဲ့ခေဟုတ်ပါတယ်အဲ့ဒါသူခေခါကာလောက်ပြန်ကြည့်ရတယ်ပေါ့နော်လူဖြစ်ပေမဲ့လို့ဝိပဿနာမရှိတဲ့ခေတ်မှာလူသွားဖြစ်နေဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲဒါပေမဲ့လို့အခုလိုတရားအားထုတ်ဖို့အခွင့်အလမ်းရှိရလားမရှိဘူးဒါကြောင့်အဲ့ဒီမှာဗုဒ္ဓဘုရားရှင်ပြိဋိဘံစံပြီးတဲ့နောက်ခေတ်ခါကာလမှာနေ့900တုန်းမှာခေတ်အနေနဲ့သတ်မှတ်တဲ့အခါကျတော့အဲ့ဒီမှာဒီဝိဇ္ဇာခေတ်ဆိုပြီးတော့မှာယဟန္တာအပိညာစံတကူနဲ့ပြည့်စုံတဲ့ယဟန္တာကြီးပေါ်တဲ့ခေတ်နေ့900အားရနဲ့1000ကျတော့အဲ့ဒီမှာရိုးရိုးယဟန္တာပဲရှိတဲ့ခေဒီဝိဇ္ဇာအဲ့ဒီပုဂ္ဂိုလ်ကြီးစံတကူအပိညာနဲ့တွဲတဲ့ယဟန္တာကြီးမရှိတော့ရိုးရိုးယဟန္တာခေတဲ့ဗုဒ္ဓဘုရားရှင်ပြိဋိဘံစံပြီးတဲ့နောက်နေ့ပေါင်း1000နဲ့1500ကြားထဲမှာအနာဂံခေတဲ့ဘုရားဘုရားရှင်ပြိဋိဘံစံပြီးလို့အဲ့ဒီမှာနေ့2000အဲ့ဒီမှာ1500နဲ့2000ကြားထဲမှာသောတာပန်တက္ကတကံခေတဲ့အဲ့ဒါလို့ရှိတယ်နော်အာထုံတဲ့ဒုက္ခကာလအဲ့ဒီကနေပြီးတော့မှနေ့2000နဲ့2500ကြားထဲမှာဝိပဿနာမရှိဘူးတဲ့မရှိဘူးဟုတ်ပါတယ်မြန်မာနိုင်ငံတမိုင်းမှာကြည့်သိချင်းပကံခေတ်လို့ခေတ်ပေါ့အဲ့ဒီမှာဝိပဿနာမထုံကားဘူးဒါနခေတ်သီလခေတ်အဲ့ဒီခေတ်များပါရှိတယ်2000နဲ့2500ကြားမှာဒါနဲ့ဘလောက်လဲ2000နဲ့2500ကြားထဲမှာအဲ့ဒါဘုရားဘုရားရှင်ပြိဋိဘံစံပြီးတဲ့နောက်နေ့ပေါင်း2000နဲ့2500ကြားထဲမှာဝိပဿနာမရှိဘူးဒါနခေတ်သီလခေတ်အဲ့လောက်ပဲရှိတယ်ရှင်သမထပဲရှိဝိပဿနာခေမဟုတ်ဘူးအဲ့ဒီတော့အဲ့ဒီကနေပြီးတော့တကြော့ပြန်လဲလာတာကနေ့2500နဲ့3000ကြားထဲမှာဒီဝိဇ္ဇာခေအပိညာစံတကူတွေနဲ့ပြည့်စုံပြီးတော့အရဟတမေညာပူညာရနိုင်ရောက်နိုင်လောက်တဲ့ခေအဲ့ဒီခေကဘယ်ခေလဲအခုခေပဲဘုရားရှင်ပြိဋိဘံစံခဲ့တာဘယ်လောက်ရှိလဲနှစ်ပေါင်း2550နဲ့9နှစ်ဘယ်နှစ်ဝင်လာပြီလဲ50နဲ့9နှစ်ကြည့်ပေါ့မြန်မာနိုင်ငံမှာဝိပဿနာဆိုတာအဲ့ဒီ50အတွင်းထဲမှာပဲဆရာတော်ကြီးများအသီးသီးတွေကပေါ်ချဆရာတော်ကြီးအသီးသီးတွေဆိုပါစို့အရင်တော့ကဏီဆရာတော်ကြီးများတို့လက်ဒီဆရာတော်ကြီးများလက်ဒီဆရာတော်တို့နောက်ပြီးတော့မူလမင်းကုန်းဆရာတော်တို့ပေါ်လာကြတာကမ္ဘာနီလမ်းပြတယ်နောက်ပြီးတော့အဲ့ဒီနောက်ဘိန်းကြတော့ဝေဘူးဆရာတော်တို့မဟာစီဆရာတော်တို့နောက်ပြီးတော့မှဗာလဲတောင်ပလူဆရာတော်ကြီးတို့နောက်ပြီးတော့သိန်းကိုဆရာတော်ညောင်လုံးဆရာတော်ဆွမ်းလုံးဆရာတော်ကြီးတို့မိုးကုတ်ဆရာတော်ကြီးတို့မိုးကုတ်ဆရာတော်ကြီးဆိုဒေဝိဇ္ဇာယဟန္တာပဋိသမိတာပတ္တယဟန္တာလို့ထင်ရှားပါတယ်အဲ့တော့ကြည့်မယ်ဆိုရင်ယဟန္တာဒိဋ္ဌိဖြစ်နိုင်တဲ့ခေတ်လို့ပြောတာဘယ်အထိဖြစ်နိုင်တာလဲဒါဆိုတို့တွေဟာခေတ်ကောင်းထဲမှာလာကြုံတဲ့ပုဂ္ဂိုလ်တွေပေါ့ဗျာဘယ်ထဲမှာခေတ်ကောင်းထဲမှာလာကြုံတော့တရားပြတတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားတဖြည်းဖြည်းတရားပြတတ်တဲ့ပုဂ္ဂိုလ်တွေများလာတော့တရားစခန်းတွေနေအရကအတိနေတကာမှာအရတကနေတိုင်းမှာတရားစခန်းဟိုးမော်ပြီးဖက်မှာတော့ကြည့်ပါလားကမ္မထမ်းတိုက်တွေများလုံးကမ္မထမ်းတိုက်ရွာကြီးဖြစ်များလိုက်တာအဲ့ဒီမှာရန်ကုန်ကမော်ပြီးမှဆိုကမ္မထမ်းတိုက်တွေနဲတော့နေရာတိုင်းမှာအဲ့ဒါဦးဇင်းတို့ဓမ္မမှာတရားစခန်းသွားဖွင့်ဓမ္မမှာတရားစခန်းသွားဖွင့်ဓမ္မမျိုးကအရင်ကြီးပါဘူးကမ္မထမ်းတိုက်4-5တိုက်လောက်ရှိတာအဲ့ဒါလို့များသားရှိတယ်အဲ့တော့ဒုက္ခဒုက္ခကာလတို့ဦးဇင်းတို့လည်းပဲဒီနေရာမှာမင်းကပြောခဲ့တယ်လို့ပေါ့စွမ်းနိုင်တော့ကျိုးစားကြည့်ပြီးတော့လမ်းပြတဒုက္ခနဲ့ဒုက္ခဖြစ်လာလို့အဲ့ဒီခေတ်ကာလကြီးနဲ့လာကြုံမှသာလည်းပဲဗုဒ္ဓဘာသာပုဂ္ဂိုလ်ဖြစ်ပေမဲ့လို့ပြတ်တတ်တဲ့ပုဂ္ဂိုလ်ရှိမှအဲ့ဒါမှသာလည်းတရားကျင့်ဖို့ခွင့်လန်းရတယ်နော်ဟ
hô đi lô tăng mà đó thì mấy dạo đã hô dân đồ về dạo ra lệ rồi đi ra khôi về dạo ra lệ hô đại chỉ lệ cả này mấy sẵn phải dạo ra thì chú bố ra bà ta này bà mắm đi ra hay là nhá vậy mà hô đi ra khăn nó với được cụ xí bà này mù làng mênh không đi nhảy xí em màတွေ့ခဲ့ဖို့ပါတယ်တချို့တောထဲတောင်ထဲမှာရှိတဲ့ဟာတွေကိုပါမသိညာသိအဲ့လိုလေးဟာအဲ့ဒီနေရာရသွားရောက်နေလည်းပဲတရားအားထုတ်ဖို့ခွင့်လန်းရပါမလားဟဲ့ရပါဘူးရဘူးအဲ့ဒီကဲကောင်းပါပြီဗျတရားအားထုတ်ဖို့အခွင့်လန်းနေရနေပြီးတော့ဗုဒ္ဓဘာသာဝင်လည်းဖြစ်လာပြီနောက်ပြီးတော့ဒီလိုနေရာအရာမျိုးမှာလည်းပဲပေါက်ဖွာလာတဲ့ပုဂ္ဂိုလ်ဖြစ်ပြီးထောင်းတော့အကယ်၍များခြေတော်ကျိုးနေတယ်ဆိုတော့တရားစခန်းဝင်လို့ရမလားမရပါဘူးမျက်စိကန်းနေမယ်ဆိုရင်တရားနာလို့နာပေးနေဆိုရင်တရားနာလို့မရကျုပ်ကဆုံးအောင်ဉာဏ်စင်မမီဘူးဆိုဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာရဲ့တရားအထုတ်ဖို့ခွင့်လန်းနေမရရှိရှုံးနေတယ်အဲ့ဒီမှာအဲ့ဒါကိုသွားတွေးကြည့်တို့သူတော်ကောင်းအပေါင်းတွေနဲ့နေပြီးတော့မှတရားအထုတ်ဖို့အခွင့်အလမ်းတစ်ခုဖြစ်လာဖို့ကိုလွယ်ရဲ့လားဟောဒီပရိစ္ဆေပိတ္တသူတကယ်ကြည့်လို့တော့အပယ်လေးပုံကနေပြီးတော့လုံးမပြီးတော့လည်းပဲအဲ့ဒီမှာဗာလဲဗုဒ္ဓဘာသာဝင်အခြားခရစ်ယာန်ဟိန္ဒူအစ္စလာမ်ဆိုတဲ့အဲ့ဒီမှာမိစ္ဆာဒိဋ္ဌိအယူရှိတဲ့လူမျိုးလည်းမဖြစ်မှဒိဋ္ဌိဆုံးတဲ့ဖြတ်ဗုဒ္ဓဘာသာဝင်တော့အဲ့ဒီဗုဒ္ဓဘာသာဝင်ဒိဋ္ဌိဆုံးတဲ့ဖြတ်အကြတဘာမရောက်တဲ့ဘယ်နဲ့အခုလို့ဝိပဿနာတရားနာနိုင်လောက်တဲ့နေရာကိုရောက်နေမှပြီးတော့ကိုယ်တဏ္ဍာမှာလည်းချမ်းသာရေးကောင်းမှရှောင်ရတာနော်အဲ့ဒီလိုမှတရားအားထုတ်ဖို့အခွင့်အလမ်းရှိတာဖြစ်တယ်ထောင်းတော့အလေဖယားမပွင့်လိုက်ရင်လည်းပဲဗုဒ္ဓဘာသာဖြစ်เสียတဲ့အကြောင်းမရှိဘူးဖယားမပွင့်လိုက်ရင်ဒီတရားနိလန်းရှိရလားရှိပါဘူးမရှိဘူးဖယားပွင့်မှလည်းပဲဒီနိလန်းနေရှိတာပြောရင်းနဲ့ဘယ်သူသွားသိရလဲဆိုတော့ကာလဒေဝီလယတိသွားသိရကာလဒေဝီလယတိဆိုတာကတော့ဖယားအလောင်းတော်တုတ်တော်တနာမင်းကြီးရဲ့ဆံရနန်းတွင်ထဲမှာနန်းတော်ထဲမှာမင်းကြီးကနေပြီးတော့ကိုယ်ွယ်ထားတဲ့ယတိတပါစံတကူအပိန်ကြီးနဲ့ပြည့်စုံတဲ့အခါကျတော့သူကလူကြီးကနေပြီးတော့နတ်ကြီးသွားလေတာရှိတယ်ဓမ္မကြီးသွားလေတာရှိတယ်တကူကြီးတယ်ခရမပွင့်ခင်အခြေအနေမှာကလေးကအဲ့ဒီတမထနီလန်းနေရှိတယ်ဝိပဿနာနီလန်းတော့မရှိဘူးအဲ့ဒီမှာဒီနေ့သောအခါကာလမှာဖယားအလောင်းမွေးဖွားလာတဲ့အချိန်မှာကာလဒေဝီလယတိကမရှိဘူးဘယ်ရောက်နေသလဲဆိုတဲ့အခါတာဝတိန်လာရောက်နေတာတာဝတိန်လာသွားလေတာတော့တာဝတိန်လာသွားလေတာစီထဲစရာမလိုဘူးလေခဖိတ်စရာမလိုတုံးပြန်စီးစရာမလိုစံတကူနဲ့ကြွားဘာနဲ့ကြွားလဲအဲ့ဒါနဲ့ပတ်သက်ပြီးတော့စံတကူနဲ့ကြွားပြီးတော့အဲ့ဒီမှာဒီနေ့တော့ဘုရားလောင်းဖွားပြီးတဲ့အခါပြန်လာတော့ဘုရားအလောင်းရဲ့တန်အလက္ခဏာအကုန်လုံးကြည့်ပြီးတော့32ပါးသောရောက်ချမ်းမြတ်တို့ရဲ့လက္ခဏာကြီးနဲ့10သောလက္ခဏာငယ်တို့အားလုံးပြည့်စုံနေတဲ့မင်းသားဖြစ်တဲ့အတွက်ဖယားဆင်စိတ်အိမ်ကောင်ဖြစ်လိမ့်မယ်သိတယ်ဒီကလေးလေးဟာဖယားဖြစ်လာလိမ့်မယ်နော်ဖယားဖြစ်လာတဲ့အချိန်သူ့အသက်အကျွင်းကိုကြည့်လိုက်တဲ့အခါကျတော့သူဖူးမြင်ခွင့်မရတာအဲ့ဒါနဲ့ဖယားဟောအပ်တဲ့တရားဒေသနာတော်တွေကိုနာကြားမှတ်သားခြင်းကြောင့်ပွားများဖို့အခွင့်အလမ်းသူမှမရှိတော့တဲ့အခါကျတော့မလုပ်လေကာလဒေဝီလယတိကငိုတယ်ဗျာငိုတယ်ပြီးတော့ရှိပြန်တယ်ဘာလို့ရှိသလဲဆိုဟိုးဒီမင်းသားလေးဖယားဖြစ်လိုက်တတ္တဝါတွေအများကြီးချွတ်တန်းဝင်ကြမှာအဲ့ဒါကြည်ပြီးကြည်ပုံတလဲကြည်တခါ
tu ni ne eri ma ba lo le wan ne phaya pwent ne la de achain tu phaya yeတရားတော်နဲ့ tu နဲ့မတွေ့တော့ဘူးလွဲပြီသူ့အသက်ပြည့်သူတည်တယ်အဲ့ဒီသူတည်ပြီးပဲဖြစ်မလဲဆိုတဲ့အခါကျတော့အာရူပပုံမှန်ဖြစ်မှာပဲဖြစ်မယ်အာရူပပုံဆိုတာဟိုအထက်ဆုံးပြမပြီအဲ့အာရူပပုံဆိုတာရုပ်ပဲရှိတယ်နာမ်ပဲရှိတယ်ရုပ်ရှိနာမ်ပဲရှိရုပ်မရှိတော့တခြားနတ်တွေဖြစ်ရင်တော့တရားလာရှင်းလာလို့ရသေးတယ်သူတရားဘယ်လိုလုပ်နာလာပြီးနာလဲသူ့မှာနာမ်ပဲရှိတယ်ရုပ်မရှိရုပ်မရှိနားမပါဘူးပေါ့ဗျာနားမပါတရားနာလို့ရမှာလားဟဲ့နားလည်းမပါဘူးမျက်စိလည်းမပါဘူးနာမ်ပဲရှိတယ်ရုပ်မရှိတဲ့ဘုံကြီးရောက်နေတဲ့အခါကျတော့သူဖယားနဲ့လွဲပြီးဝန်နေပြီးတော့မို့ကာလတူလိုက်ရပြီလေဒါဆိုရင်အဲ့ဒီအာရူပပြမာတွေသွားဖြစ်နေတဲ့ပုဂ္ဂိုလ်တွေလည်းဖယားကူတရားနာဖို့တရားအထုတ်ဖို့ခွင့်လန်းရှိရလားရှိဘူးအဲ့ဒီမှာခွင့်ရည်တွေရှောင်နေတယ်ခွင့်ရည်တွေဘာဖြစ်နေလဲခွင့်ရည်တွေရှုံနေတဲ့ပုဂ္ဂိုလ်ဟာရှစ်မျိုးတော့ရှိတယ်အဲ့ဒါကိုအင်္ဂုတ္တရနိကာယအထကနိဗ္ဗာန်မှာဗုဒ္ဓဟောတာကအခဏပုဂ္ဂိုလ်လို့ဒီလိုသုံးပါအခဏဆိုတာခဏကအခွင့်ရည်အားနဲ့ပေါင်းလိုက်တော့ကန့်ထားလိုက်တာအားကပါလဲမရှိရှုံနေတယ်ပေါ့အခဏဆိုတာအခွင့်အရေးရှုံနေတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတယ်အဲ့ဒီအခွင့်အရေးရှုံနေတဲ့ပုဂ္ဂိုလ်ဟာဘယ်နှမျိုးလဲ10မျိုးလဲအခွင့်အရေးရှုံနေတာဘယ်နှမျိုးရှိအဲ့ဒါကရေရိစ္ဆာပြိုက်တာဒီမှာတော့တဲ့သူပြိုက်တာနဲ့သူတကယ်နဲ့ဒီမှာတွဲထားတာအဆူရတဲ့နင်းကလည်းပေါ်ပြောကြည့်အောင်ငရဲရိစ္ဆာပြိုက်တာနောက်ပြီးတော့အဒိညတပြမပြောကြည့်အောင်အဒိညတပြမရဲ့နောက်တစ်ခုကဘာလဲဆိုမိစ္ဆာဒိဋ္ဌိအယူရှိတဲ့လူမျိုးဘယ်နှခုရှိသွားငါရေးတာငါခုပဲရှိသေးလားထပ်ရေးမယ်ဗျမချင်တော့ထပ်ရေးငရဲရိစ္ဆာရိုက်တာအတိညတပြမအရူပပြမလीနော်အဲ့ဒီပြမအတိညတပြမလို့ပြောလို့ရတယ်နောက်တစ်ခုကဘာလဲမိစ္ဆာဒိဋ္ဌိယူရှိတယ်လူမျိုးနောက်ပြီးတော့ပိဿံတရိအရာရောက်နေတဲ့ပုဂ္ဂိုလ်ဘာပိဿံတရိဆိုတာအဟုတ်တိုင်းဆိုနေဖြောက်အဲ့ဒါပိဿံတရထတိုင်းဆိုနေဖြားရောက်နေတဲ့ပုဂ္ဂိုလ်အဲ့ဒါကပိဿံတရိနောက်တစ်မျိုးကဂျူကံဆောက်တဲ့ပုဂ္ဂိုလ်နောက်ဖယားမပွင့်တဲ့အချိန်မှာလူရှိတဲ့ပုဂ္ဂိုလ်နောက်တစ်မျိုးမှချမ်းနေပြီရှင်းပြပြတာမသိဘူးငါလည်းမားနေလားအဲ့ဒီရှင်းမျိုးသောဌာနမှာရှစ်ဌာနမှာရောက်နေတရားအားထုတ်ဖို့အခွင့်အလမ်းရှိလိုက်ရှိကိုတံဖို့ကိုသိမရတယ်နော်ရိုးလူလားတံဖို့ရှိတယ်လူရှိရုံတင်လားတံဖို့တက်အောင်လုပ်ဖို့ရလားမြင့်တက်ပြီးရင့်ချက်အောင်လုပ်ဖို့အခွင့်အလမ်းရှိမြင့်တက်ရင့်တက်ရုံလားလုပ်ရအောင်လုပ်ခွင့်ရှိနေတယ်လားရှိနေတဲ့ပုဂ္ဂိုလ်တွေဘုရှင်နေခရိယာနဲ့အဲ့လူတွေသောဖြစ်နေလုံးလို့မရတော့ဘူးနော်အဲ့ဒါဆိုရင်တို့ဒီဘလို့ပုဂ္ဂိုလ်လဲဘလို့ခဏမှဂျုံတယ်လဲအဲ့ဒီမှာကြည့်မယ်ဆိုရင်အခွင့်အရေးအဲ့ဒီမှာခဏပုဂ္ဂိုလ်လို့ခေါ်တယ်တို့ခဏပုဂ္ဂိုလ်လားခဏပုဂ္ဂိုလ်လားခဏပုဂ္ဂိုလ်ဆိုတာပုဒ္ဓပါဒံနဝမခေတ်ဂျုံမရပါလေတော့ဗုဒ္ဓပါဒနဝမခေတ်ပြောကြည့်အောင်ဗုဒ္ဓပါဒဆိုဗုဒ္ဓဥပ္ပါဒဗုဒ္ဓကဖယားဥပ္ပါဒကဖြစ်တာပွင့်တာဖယားဖြစ်ပွင့်တဲ့အချိန်ကာလပြောတာအဲ့ဒါကိုဖယားပွင့်တဲ့အချိန်ကာလမှာအဲ့ဒီမှာ
လူဖြစ်ကြတဲ့ပုဂ္ဂိုလ်တွေအဲ့ဒီမှာဗာလဲဗုဒ္ဓဘာသာဝင်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေပေါ့ဗျာဘာပုဂ္ဂိုလ်တဲ့ကောင်းပါပြီဗျာဒုတွေဟာအဲ့ဒါဆိုရင်လုံမြောက်အောင်လုပ်ဖို့အခွင့်အလမ်းအပြည့်အဝကြီးရှိနေတဲ့ပုဂ္ဂိုလ်ပါဗျာဘယ်လိုပုဂ္ဂိုလ်လဲလုံမြောက်အောင်လုပ်ဖို့ပြောတော့ကပဥမာလေးတောင်ရုံးမှာမပါဘူးဒီတစ်ခါတရားထင်တာတောင်ရုံးမှာပြောက်သွားတယ်တောင်ရုံးမှာတောင်ရုံးထီးတော့ပါတယ်တောင်ရုံးမှာပြောက်ဟိုမပါလာဘူးတောင်ရုံးဘုန်းကြီးခေါ်တဲ့တရားတောင်ရုံးမှာမနာဘူးဖြစ်နေတယ်ဟိုမှာနေရောက်သုံးတော်လည်းပါတယ်လေသူတို့ကအခိုင်နာတာဘုန်းကြီးကလွယ်လေးခေါ်နေသူတို့အခိုင်နာနေတောင်ရုံးချင်းတူပဲတဲ့ကောင်းပါပြီဗျအဲ့ဒီမှာဘာဖြစ်လဲဆိုဗုဒ္ဓဘာသာနဝမခဏပြောကြည့်အောင်ဗုဒ္ဓဘာသာဘုရားပွင့်လာတဲ့အချိန်မှာတွေ့ကြုံရတဲ့အခွင့်အရေးဒီလိုပြောတာဘာခွင့်ရေးလဲဆိုလုံမြောက်အောင်လောက်ဖို့ခွင့်ရေးပြောစမ်းလုံမြောက်ဖို့ခွင့်ရေးမရနိုင်ဘူးလားရနေတာလားဒီမှာလုံမြောက်အောင်လောက်ဖို့ခွင့်ရေးရတယ်ဝိပဿနာခက်ကြီးနဲ့ကျုံနေတာပါဗျာဒါပေမဲ့မလောက်ပဲနဲ့ရပါမလားမရပါဘူးတရားလောက်အားထုတ်တယ်ဆိုတာတို့မှာခွင့်ရေးရှိတယ်အဲ့ဒါကြောင့်မလို့စားဖို့နေရေးအိမ်တော်ရေးဇီဝရေးလူရေးပါရေးညာရေးအဲ့လိုလေးနဲ့ဂျင်းနေလို့ဂျင်းနေတဲ့ဘဝမဟုတ်ဒီလိုပြောတော့ပိုရှင်းဂျင်းနေတဲ့ဘဝမျိုးမဟုတ်တပားသူတွေကအချမ်းနိုင်ငံမှာရှိကြတဲ့လူသားတွေကနေပြီးတော့သူတို့စားဖို့နေရေးနိုင်ငံရေးဘာသာရေးဟိုရေးဒီရေးတွေနဲ့အဲ့ဘလောက်နဲ့အချိန်ကုန်နေတယ်ထားတော့သူတို့မှာအဲ့လောက်ပဲလောက်ခွင့်ရှိတယ်အဲ့ထက်ပိုပြီးလောက်ခွင့်မရှိဘူးတို့တွေတော့အဲ့လောက်လေးတွေဂျင်းနေရမှာမဟုတ်ဘူးလောက်ဖို့အခွင့်လားရှိပြောစမ်းမလို့အထောက်ဖို့အခွင့်လားရှိနေတယ်ဒါပေမဲ့အချိန်လိုက်တော့အခွင့်အလမ်းတော့ဘလို့ရတယ်လဲဆိုအပြည့်ဝရနေတာဗျာဘလို့ရနေတယ်လဲပါရှိနေလို့လဲနီလန်းနဲ့ရှိတယ်ပါရှိနေနီလန်းဘသူချပေးခဲ့တယ်ဘုရားရှင်နဲ့ချပေးခဲ့တာဘုရားရှင်ချပေးခဲ့တယ်နီလန်းနဲ့ရှိနေတဲ့အတွက်လောက်ပိုင်ခွင့်အခွင့်အရေးတွေပြည့်ဝရှိနေတယ်လောက်ဖို့ပဲလို့အရာအလုံးပြည့်စုံလာပြည့်စုံလာပြီလောက်ဖို့ပဲလို့လောက်ဖို့ပဲလို့အားထုတ်ဖို့ပဲလို့အရာအလုံးအဲ့ဒါကိုမသိကြတော့နောက်ဘောကကြတော့ဟိုရှိတော့ကခွန်ကြီးဆူတောင်းစာထဲမှာတွေ့ဖူးတယ်အဲ့ဒါအဲ့ဒီမှာဒီကောင်းမှုကြောင့်နောက်လာအရိမိတေးပွင့်ထုံးပေါ်ပေါက်တဲ့အခါလက်ဥအစဖူးတွေ့ရရဲ့တရားပြည့်နာအရင်ဆုံးနာကြရဲ့အကျုပ်တရားရပါလို့ဒီဘုရားကအကျုပ်တရားရအောင်မပြနိုင်နိုင်ကြနောက်ရှုတော့မှလားရှိတာပြီးအောင်လုပ်ရမှာလားနောက်ဘဝရှုတော့မှမဟုတ်လို့ဘလောက်အောင်ဆိုနောက်ဘဝဆိုဘလောက်ကြာမှမသိတာအရိမိတေးပဲခါမှပွင့်မတော့ဘူးတက်ကဆုတ်ကနေနပြန်တော့ပြန်လို့ဒီအဆက်အချင်းလောက်ပြီးမှတို့ဘဝကနေပြီးတော့ဘဝကိုအဖမ်းမအခါကအချိန်ချင်းအခါကမွေးသေးပြီးတော့ဘဝပေါင်းထုံသုံးသိမ်းပန်းကတိကတာကတိရည်တွက်လို့မရတော့အောင်ကြုံတွေ့ပြီးမှအရိမိတေးဖယားတယ်အဲ့ဒါတော့မှသေချာတဲ့ဟာမဟုတ်သေချာတဲ့အခုလက်ရှိပြစ္ဆုတ်ပံမှာတွေ့ကြုံနေရတဲ့အရာတွေသေချာတဲ့ဟိုရှေရှာလို့ရတယ်မသေးချာတဲ့အရာကိုသွားတောင်းတမနေနဲ့အဲ့ဒါသူများဆူတောင်းနေသူများဆူတောင်းရေးထားတဲ့အတိုင်းလိုက်ဆူတောင်းမနေနဲ့ဘုန်းကြီးတွေတချို့ရေးဆက်ချပေးတာအဲ့ဒါငါတော့ဆူရဲစရာမရှိဘူးအရိမိတေးကဘုရားကိုလက်ဥစ္စာဖုတွေ့ရပြီးတော့သူတော်ကောင်းတရားနာချဘာလို့အဲ့ဒါချင်းကြမလို့အရိမိတေးကအထီးကြတော့ငါတော့မနေရတော့ငါအဲ့လောက်မှသိမရှိဘူးဟုတ်တယ်တတိယလောက်မရှိဘူးမာနေပြောတယ်အဲ့ဒါဘာလို့ဆိုတရားမှာတိုက်ချောက်သွားပြီဝေခဲ့တာလဲဘဝပေါင်းလဲတာမဟုတ်အခုလဲသေဖို့ကဒီနေတော့ကြီးပဲသိအောင်မလုပ်ထပ်သိအောင်ပါပဲဟုတ်ကလားမဟုတ်လားအနက်ခင်းတော့ပြောခဲ့ပြီးပါလဲဆိုရင်ဖះလောင်းရှာခဲ့တာအိုချင်းနာချင်းအိမ်ချင်းကနေလွတ်မြောက်ကြတရားပြောဆိုင်ပါအိုချင်းနာချင်းအိမ်ချင်းအိုချင်းနာချင်းတေချင်းကနေလွတ်မြောက်အောင်ဟောခဲ့တဲ့တရားကြီးအဲ့ဒီ
ကိုချင်းနဲ့ချင်းသိချင်းနဲ့လုံရောက်အောင်အခုကျင့်လို့ရတယ်ဒါပေမဲ့အချိန်သိနေအရှာအချိန်နဲ့မချာခဏပြုံးမိပါလေဦးဇင်းစိတ်ထဲမှာထင်လို့အဲ့ဒီစကလုံးမှာလည်းပဲကိုယ်တိုင်ကနေပြီးတော့မှစိတ်ပေါ်စဉ်းစားတွေးခေါ်ပြီးတော့မှသဘောဝကြကြဖြစ်ပေါ်လာတဲ့အရာကြီးဖြစ်လို့ပြောတဲ့မယူနိုင်အဲ့ဒါကပါလေအချိန်ကာလနဲ့ပတ်သက်လို့ဘလောက်မှမနေရသေးဘူးနေဖို့ဘလောက်မှမကြဘူးအချိန်ကနေနေလေးလူဘဝပြန်ခဏလေးလောက်ဖို့အခွင့်အလမ်းအပြည့်အဝတော့မရှိနေဘူးလားရှိနေလားဒါပေမဲ့အချိန်အများကြီးလားအချိန်ကတူတူလေးလားသူဒီကအနစ်တရားနေရတဲ့ထောင်းတော့ဒါဝတိုင်းကတရက်ဆောင်ရှိတရက်ဆောင်ရှိလူဒီကအနစ်တရားမှဒါဝတိုင်းကတရက်ဆောင်ရှိအခုတရားကြော်နေရတဲ့ပုဂ္ဂိုလ်တွေလောကထဲမှာရှာ60ကျော်နဲ့80ဝန်းကျင်သွားလာညာတို့ဖခမဲတော်ကြီးဆို55နှစ်နဲ့သွားဦးမေတော်ကြီးဆိုဘယ်လောက်နဲ့သွားခဲ့လဲဆို66နဲ့သွားသူတို့တော့ကငါနေရအောင်ပဲဆိုရင်တော့5နှစ်ဆိုငါလည်းသိပြီမမချမ်းတော့အခုပြန်စဉ်းစားကြည့်တယ်အဲ့ဒီတော့တက်လာတာတမမှမချမ်းဘူးအခု16နှစ်ရှိသွားပြီပြန်စဉ်းစားကြည့်16နှစ်တော့ရှိပြီပြန်တွေ့ကြည့်မှသိတယ်ကြည့်သူတော်ကောင်းလို့လည်းပဲအဲ့ဒီမှာစာဒီအိမ်မှာနေတော့ဘယ်တော့မှမနေခဲ့ရသေးဘူးပြန်တွေ့ကြည့်တဖြည်းဖြည်းဘယ်တော့မှမနေရသေးဘူးဒါပေမဲ့စပင်းဖြူလာသွားရင်ဒီရင်တိတ်ဖြစ်လာခါပဲနော်ဖြစ်လာတူကလောက်လည်းဖြစ်လာဟုတ်လားနေဖို့အချိန်ကြာသေးလားပါဠိလာပြီပေဖို့နီးလာပြီတဖြည်းနဲ့နီးလာပြီအချိန်သိဆိုင်လို့မရဒီတစ်ခါလွဲသွားပြီအနည်းနဲ့ဒီလိုကြီးရှိနေလိမ့်မယ်လို့မထင်နဲ့ပေတော့နောက်ထပ်တရားအားထုတ်ခွင့်ရှိအောင်မလားမရှိပါဘူးဗျာပူစင်နေဝိုင်းထဲမှာသွားနေတော့သွားနေတော့အဲ့ဒါတော့ပါချက်အဝက်ပါမယ်သွားရင်နင်တို့ရထားတဲ့ဘဝဒါဘုံမဖြတ်နိုင်ရမယူနိုင်ဘူးပဲလို့တယ်ဒါဘုံမဖြတ်နိုင်တဲ့ဘဝရအောင်ယူတတ်ဖို့လိုတယ်လွတ်အောင်ကျင့်တတ်ဖို့လိုတယ်ရရှိလာတဲ့အခွင့်အရေးကအပြည့်တောင်းမဲ့အချိန်ကမချမ်းတော့ဘလောက်မှမနေရဘူးနေဖို့ဘလောက်မှမချမ်းဘာမှသူတော်ကောင်းတရားတွေထိမိကျင့်ရတယ်မရှိဘူးဒါပေမဲ့လောက်ဖို့ကျင့်ဖို့အချိန်နဲ့ဘာမှမချမ်းတော့မကြခင်သိတော့မယ်အလောင်းအလျာနေပါဗျာဘာကြီးတော့အလောင်းအလျာစကလုံးကတော့ချူတယ်လောင်းတယ်ဘာအလောင်းလဲမတားလောင်းလောင်းလျာကြီးစတာအမှန်တော်လေးချူရလုံးလေးကျူးစကလုံးလာတယ်ဟုတ်ပြီဘာလောင်းမဟုတ်မလားလောင်းအချိန်ကြတော့ဘူးဗျဟိုငယ်ငယ်တော့ဟိုမှာမေရှင်ဆိုတဲ့ချင်းနေဝင်တော့မဲ့ခီးတယ်တို့ရဲ့တချို့ကဦးရတဲ့ဝေးရှင်ရတဲ့ဘလောက်ရှိမှန်ကြီးပေါ့တယောက်ကမေးရောဘလို့မှန်ကြီးအပြင်ဖျက်60လား65လား50တော့မှသင်္ခါနေလို့တွေ့ပြီ60တော့မှနေဝင်တော့အချိန်ကြာတော့အမောင်ရောက်တော့သင်္ခါနေဝင်တော့လို့ပြောတာညနေခင်းနေဝင်တော့မယ်ဆိုရင်အလင်းတအပြည့်ရှိသေးသလားမို့အဲ့ဒီမှာအမောင်ရောက်လာမလားထုံလေးတူစွာပဲဘဝလည်းပဲတဖြည်းအရွယ်တွေကုန်ဆုံးသွားရင်သေသွားရင်ဒီလိုအလင်းတတယ်ရယူလို့လွယ်သေးလားအဲကြောင့်မလို့အဲ့ဒီမှာတို့သူတော်ကောင်းပေါင်းတွေအခွင့်အလမ်းတွေဒီဝရှိ
ရှိနေတဲ့ဈာတ်ထဲမှာသာယရေးဇီဝရေးအိမ်တော်ရေးဟိုရေးဒီရေးအဲ့ဒါဒီအသာထားလိုက်အဲ့ဒါအခုလောက်ခဲ့ပြီအဲ့ဒါအိမ်တော်ရေးလည်းလောက်ခဲ့ပြီဇီဝရေးလူမှုရေးဟိုဘာသာရေးဟိုရေးဒီရေးအရေးအရာပေါင်းများစွာမလောက်ခဲ့ဘူးလားလောက်ခဲ့သလားဟိုဇီဝဥစ္စာတွေဘလောက်များသေတော့မယ်တခုမှမပါဘာရလိုက်ဒါဆိုရင်အဲ့ဒီမှာကြီးစီးဥစ္စာတွေနဲ့မခွဲချင်ဘူးထော်ရလက်တွဲပြီးတော့နေချင်တယ်မသိအောင်လုပ်မရမယ်လို့ကကွယ်ထားတားဆီးထားလို့ရမလားအဲ့ဒါနဲ့အချိန်ကုန်နေဖို့တင်သလားမသိဘူးလားဟိုသတိရလို့ထုံပြောလိုက်သတိရလည်းခဏခဏရနေဘသူသောသတိရလဲဆိုတဲ့အခါဦးဇင်းတို့စီတုံထောင်းရောက်ထောက်တိမြို့စီတုံထောင်းရောက်စီတုံထောင်းဆိုတာကျောင်းနေရာပဲရှိတော့တာပါကျောင်းရှိတော့ဘာတကျောင်းမှရှိတော့မြို့ဆိုတာလေအိမ်တလုံးမှမရှိတော့ပါဘူးဗျာရှေးတုန်းကအလုံးအမတမစီကားဖွံ့ဖြိုးတဲ့မြို့လူဦးရေ9ကတိနေတဲ့မြို့အခုတရားမှမရှိတော့ဘုရားရှင်ရဲ့ကျောင်းတော်မှာလည်းသံဃာပေါင်းရာနဲ့ချီ4-5ရာနေတဲ့ကျောင်းတော်ကြီးအခုကျောင်းလည်းမရှိတော့ဘူးသံဃာလည်းမရှိတော့နေရာတော့ကြည့်တော့ဝမ်းနေစရာကြီးပါပဲအနိစ္စဝဒသင်္ခါရဥပ္ပါဒဝယဓမ္မိနောဆိုအဲ့ဒါပြောတာဖြစ်ပြပြောင်းလဲတဲ့သဘောတဘာဝဗုဒ္ဓခေတ္တတုံးမှာအလုံးစီကားဖွံ့ဖြိုးတိုးတက်တဲ့မြို့ကြီးမရှိတော့ဘူးအဲ့ဒီမြို့ကိုအုပ်ချုပ်စူးစမ်းသူကဘယ်သူလဲဟောဒလာမင်းလည်းမရှိတော့ဘူးဒါပေမဲ့အဲ့နေရာရောက်တော့ဟောဒလာမင်းတတိယတယ်ဗျာဟောဒလာမင်းပသေနတိကောသလမင်းလို့ခေါ်ရတာကကောသလတိုင်းကိုအုပ်ချုပ်လို့ကောသလမင်းသူ့နာမည်ကပသေနတိတဲ့ပသေနတိဆိုတာကဘာလဲနတိဆိုတာကမြစ်ဟုတ်ပသေနတိဆိုတာကမြစ်အဲ့ဒီမှာနတိဆိုတာကမြစ်ပသေနဆိုတာကဘာလဲဘိုက်မြစ်နဲ့တူတဲ့ဘိုက်ရှိရဲ့မင်းအဲ့လိုပြောဘိုက်ကအဆူကြီးအဖိုးကြီးဒီထဲမှာဘိုက်ခေါ်ထူတာရေလောင်းချလိုက်အဲ့ဒီဘိုက်ခေါ်ထက်မှာရေရမြစ်တစ်ပွဲဈေးချင်းနေလို့အဲ့ကြောင့်မလို့ကောသလပသေနတိလို့ခေါ်တဲ့ဘိုက်မှာရေတင်းနေလို့အဲ့ဒီကောသလမင်းကြီးအစားလဲကြည့်တခါစားရင်စိုက်ဆံတဆိုင်နဲ့စိုက်တော့ကောင်းတဲ့အစားများဘလောက်ကြည့်လို့ဝါရှိမင်းကြီးဟောဆံတဆိုင်နဲ့စိုက်တော့ကောင်းတဲ့စားကြည့်စားပြီးအဲ့ဒါမှမပြီးခေါ်နဲ့အဲ့လေဘလောက်အဲ့လဲဆိုတော့အဲ့လဲဆက်ချောင်းမျိုးပြေကိုမဲ့တယ်မင်းဘောလာမေးအဲ့မဲ့16ချက်ဆိုကြားဖို့မလားအဲ့ဒီဘောလာမင်းကြီးကမဲ့တာအဲ့ဒီဘောလာမင်းကြီးကဗျာဖယားရှိဖယားနဲ့တော့အလုံးဟိုချစ်ခင်လေးစားမှုရှိဒါပေမဲ့ညာအယောင်ထိုင်တရားနာတဲ့အခါဘလောက်ဟောအကျုပ်တရားရမှာတော့စိတ်မဝင်စားလို့မရတာဘာလို့မရတာလဲစိတ်တဝင်စားနဲ့နာချမ်းမှမမိတာစိတ်ပါလက်ပါလုံးမသိချင်းစိတ်အပြည့်နဲ့လုံးမသိနိုင်ခွင့်ရှိတာဖယားနဲ့လည်းတွေ့တယ်ဖယားတကလည်းဖြစ်တယ်ဖယားပေါ်လဲသူအယံလေးစားတနေ့တစ်ခေါက်ကြောင်းနေရောက်တနေ့ကြောင်းရောက်တနေ့တော့နေဘူးကြည့်နဲ့အကြောင်းကိုချွေးတစ်လုံးလုံးနဲ့ရောက်လာလူကလည်းပဲပွားတယ်အဲ့ဒါနဲ့ချွေးတစ်လုံးလုံးနဲ့ရောက်လာခရအာဘာတရားဥချလည်းပေါ့ဆုံးပေါ့လို့ချမှာနဲ့တူပါလေအဝါကြီးဆိုတော့ကြကြနာတော့ချမှာဟုတ်ပါဘူးအဲ့ဒါနဲ့ဖယားရှိရောက်ပြီးတော့ဝါရမော့ပြီးဥချဖ
Hayati, maybe very lale, tweet long and neither on me. Amavia, the video, means or daily also the means of a look at Baby, I see the days when they got the young charge on the charge on the neck. I saw the charge, the day to be there in Iowa, do that on Sibia, Gawa, Toma, lower video. A long young of him to be a long young, the two a long young Joanna, she did. A Duma, a long young she had bought. Hayana, Hayana. 杜记ရှင်မင်းကြီးလုံနေတဲ့အလုပ်တွေအများကြီးလုပ်နေတာပဲအဲ့ဒီလုပ်တဲ့အလုပ်ထဲမှာအခုအလုပ်လုပ်နေတဲ့အချိန်ခါကာလမှာပဲအရှင်မင်းကြီးရဲ့ဥပမာငါဖယားဥပမာပေးမယ်တင်မင်းကြီးရဲ့လူယုံတော်တူကနေပြီးတော့အရှိအနောက်တောင်မြောက်ဝဲရမှာလေးရောက်စလုံးလွတ်ထားတယ်အရှိလူတယောက်နောက်လူတယောက်တောင်လူတယောက်မြောက်လူတယောက်အဲ့ဒီလူတွေကိုတင်းဆုံနေကြတပုံရနေထကြွခွင့်မရအောင်အဲ့ဒီလူတွေကိုလွတ်ထားတယ်အဲ့ဒီလူတွေကနေပြီးတော့တစ်ချိန်သောအခါကာလမှာတောင်ကြီးကကောင်းကင်လို့ရှိတဲ့တောင်ကြီးကနေတလိမ့်နဲ့အရှိဘက်ကနေလက်ပြီးလာလူတွေကလည်းတောင်နေဖိပြီးသားအိုးသိကုန်ကြပြီလွတ်အောင်ယုံကြည်လို့လည်းမရဘူးလို့အရှင်မင်းကြီးကလာပြောတယ်ဥပမာတကယ်လားဥပမာလားတရားကဥပမာပေးပြီးတော့သူတရားဟောရှင်လို့နောက်ပြီးတော့အနောက်ဘက်ကတင်လွတ်ထားတဲ့ပုဂ္ဂိုလ်လေဟေးရှင်မင်းကြီးနောက်ဘက်ကလည်းပဲတောင်းရအကြီးအဲ့ဒီတိုင်းရောအလိမ့်နဲ့တန်တလိမ့်ကိုလိမ့်လာတယ်အကုန်တွေ့ကြမြတူတယ်အကုန်လုံးတောင်းကြီးကြက်ချေပြီးတက်လိုက်ကုန်ပြီမြောက်ကလာတဲ့လူတွေတူတောင်းကလာတဲ့အဲ့ဒီလုံးတောင်ကြီးတွေလေးလုံးတစ်ပြက်အပြက်အချိန်နဲ့ကြက်ချေပြီးလာကြမယ်အရှင်မင်းကြီးဘာလုပ်မလဲမေးတာဆိုလိုတာကလက်ရှိပြည့်စုံမှာအရှင်မင်းကြီးအရေးတကြီးလုပ်နေတဲ့အလုပ်မှန်သမျှဘာမှအဓိကမဟုတ်ဘူးဟုတ်သေးလားတေမဲ့ဘေးနဲ့ကြုံတွေ့လိုက်အဲ့ဒီတိုင်းရေးပြီးရမင်းဆိုရေးဘာကြီးညာကြီးဟိုရေးဒီရေးဆိုတာဒီအတွက်ဘာမှအသုံးဝင်တော့တင်လုံးနေတဲ့အလုပ်တွေဘာတစ်ခုမှအဓိကမဟုတ်အသက်ဘေးနဲ့ရင်ဆိုင်ကြုံတွေ့လာပြီဆိုရင်ဒီအရှင်မင်းကြီးဘာအခုမလဲမင်းကြီးကိုဘယ်သူကမေးတယ်အခုချက်ချင်းသိတော့မယ်ပေါ့သိနေပြီနဲ့ပြေးတွေ့လာတယ်ပေါ့ရှောင်းပြောတော့နော်အဲ့ဒါဆိုဘယ်လိုလုပ်မှလဲအရှင်မင်းကြီးမလာပါဗျာတပည့်တော့အဲ့ဒီအချိန်အဲ့လိုသိရင်ကောင်းမှုကုသိုလ်တွေကိုခတက်ကရဲ့ကျူးမှာပေါ့ဗျာသူပြောတဲ့အတိတ်ကြပါမလားပြန်လောင်ခတ်နေပဲကုသိုလ်ပဲနဲ့နေတော့မှမသိဗျာနောက်ပြီးတော့မှဖြူစင်ကောင်းမြတ်တဲ့သူတော်ကောင်းတရားတွေကိုတပည့်တော့ကျင့်မှာပေါ့ဗျာတဲ့အဲ့ဒါလို့တောင်ကြီးလေးလုံးဆိုတာကတခြားမဟုတ်ပါဘူးအဲ့ဒီမှာတောင်ကြီးလေးလုံးဆိုတာကအိုချင်းနာချင်းတိတ်ချင်းပဋိသန္ဓေနေချင်းအိုချင်းနာချင်းတိတ်ချင်းရှင်းပြတော့အိုချင်းရဲ့နာချင်းရဲ့တိတ်ချင်းပြောကြည့်အောင်အိုချင်းနာအဲ့ဒီအိုရှင်နာချင်းဆိုတဲ့သိချင်းအထူးသဖြင့်သိမဲ့ဘေးနဲ့ရင်ဆိုင်ကြုံတွေ့လာတဲ့အခါကျတော့သိမင်းကြီးဘလို့ရှိရှင်းမလဲဖြစ်ကြတာအခုသိတော့မယ်အရှင်မင်းကြီးအခုသိတော့မယ်ဆိုအဲ့ဒီလောက်ခဲ့သမျှအရာအလုံးအဓိကနဲ့လောက်ခဲ့တာဘာတစ်ခုမှအဓိကမဟုတ်လို့ဒါမင်းများကြီးဖြစ်သွားအဲ့ဒီလောက်ခဲ့တဲ့အရာကိုရှင်မင်းကြီးကြုံရောက်ခဲ့တာတဲ့မှာရှင်တမြင့်တယထာတတ်တွေရှိတယ်အဲ့ဒီရှင်တမြင့်တယထာတတ်တဲ့သေမင်းကိုအဲ့ဒီမှာတော်လာလို့ရရလားဟဲ့ဘူကြီးမယသေနာပတိတွေရှိနေတယ်အရှင်မင်းကြီးအဲ့ဒီဘူကြီးမယသေနာပတိတွေနဲ့အဲ့ဒီသိမဲ့ဘေးအဲ့ဒီဘူကြီးမယသေနာပတိတွေဖြည့်ရှင်းပေးလို့ရမလားဘုရားကဟောတယ်မဖြည့်ရှင်းပေးလို့မရသေမင်းကြီးမှာဥစ္စာပြည့်စည်ဥစ္စာယေရနာရွှေငွေတွေနဲ့ရှိတဲ့အဲ့ဒီသိမင်းကိုလက်ဘာလို့ဖြတ်ထိုးပြီးတော့ကျုပ်ကိုမသိအောင်
拉土背路下嘛拉嘿，呀，都得没呀的拉多呀啦。古东马西的欧洲必须当他们学牛伢的个阿龙那个真理家的，爸妈对外背的都给对来，爸妈没哭呢，没给呢，哭给呢呀啦。当他们学的没有老为了呀。配偶没得用，老为了呀。这欧洲必须的，人家一想，哎，欧洲必须的，没得用，老为了呀。身上不我们讲不来，全中家地位在哪里？啊，公路系的，哎啦，不没得用，老为了呀。身上下来，对面背的都你了。对了，看见，哎，那是生意没呀？阿姑，都阿姑来，阿都阿姑来，必须阿姑来，生意阿姑来，生意阿姑来，大阿姑来，没呀阿姑来，唱让你跟着转转前面，欧洲必须滴滴路，滴滴，对了，全部嘛改为古为路，没呀了，呀来，但是呢，身上不对了的。为我把那为么来，不如为么来？身上不没对了，对哪了？哎，那我不背了没为嘛那为么来？不如为么来？在身上，该都是要放那个妹妹，把那为么来？不如为么来？把那为么来？ဒုက္ခပဲမသိသေးဘူးနော်အဲ့ဒါဆိုအခုလောက်နေတဲ့အလောက်ဘာမှအရင်ကြီးသိတဲ့အောင်သတ်တွေ့ချင်အရေးတကြီးကပါလဲသိတဲ့အချိန်မှာလွတ်လပ်ကြည်ကြည်နက်နက်သိနေအောင်လောက်ထားနိုင်တဲ့စွမ်းအရှိအောင်ပြောစမ်းမလို့လွတ်လပ်သေချင်းကိုလက်ခံပြီးတော့မှဘာလို့လဲဂျင်းနာဆိုလက်ခံပြီးတော့ရေစွမ်းတတ်ရှိသေရမသိခင်တိအောင်လောက်ထားအဲ့ဒါရေးကြည့်ပြောစမ်းပါမသိပြောတယ်သိပါစေသိပြောတယ်တိအောင်လောက်ထားပြီအဲ့ဒီတတ်ပြီးလို့ရှိအသိမှစိတ်မချသေးကိုတည်ရတဲ့တတိမှမရှိသေးဘူးဆိုရင်တော့ဘဝမှာစိတ်ချတဲ့ဘဝရဲ့ဆိုလို့မရသေးဘူးဒီကနေ့မှပြပြကြကြီးနဲ့သိတော့အဲ့ဒါပြပြကြကြီးဆိုတော့ကပရိဒေဝနဲ့အဲ့ဒီတော့ကပရိဒေဝမူရင်းကြည့်လိုက်တဲ့အခါကျတော့တောတာနဲ့ဖေးငရဲပြေလားလေအပေရွာဟုတ်လားဒီကနေ့ပြနဲ့သိလို့အဲ့ဒီမှာသိမှဆိုကြောနဲ့သိပဲရောက်မှလဲငရဲရောက်သိပြီးပဲရောက်မယ်ဟာအဲ့လိုမဟုတ်ဘဲနဲ့ဥစ္စာပစ္စည်းသားသမီးခွဲရမှာဆိုရင်ကူပန်ချောင်းကြပြီးတော့အဲ့ဒီအဆွဲစိတ်နဲ့သိပဲရောက်မလဲပြန်တာဘာဖြစ်မလဲအဆွဲစိတ်နဲ့သိဘာဖြစ်မလဲဟောဘယ်မှမတတ်ဘူးဒါဆိုရင်အဲ့ဒီမှာအဆွဲစိတ်လည်းမဖြစ်ရအောင်ချောလန်လည်းမဖြစ်ရအောင်ဘာနဲ့သိရမလဲဉာဏ်နဲ့သိရဘာနဲ့သိရမလဲပညာလေကိုပြန်သိတယ်ညာပြောစမ်းမလို့တေချင်းကိုရင်ဆိုင်ရှင်းပေးမှာကအတိညာပဲရှိတယ်ဘာလဲရှိအတိညာနဲ့မှတေချင်းပေးရလုံရောက်လုပ်လို့ရတယ်မသိခင်ပြီးအောင်လုပ်ထားမယ်အဲ့ဒါလုံးမှထားမယ်အကြီးဆုံးအလောက်ကဘာလဲဆိုမသိခင်ပြီးအောင်လုပ်မယ်အလောက်ပြောစမ်းမလို့သိအောင်လောက်ထားမယ်မသိခင်ဘာလို့သိရမှာလဲဆိုဘဝခန္ဓာကိုပိုင်မိသိထားခန္ဓာအကြောင်းကောင်းသိထားပြောစမ်းမလို့ခန္ဓာအကြောင်းကောင်းသိအောင်အခုတရားအားထုတ်နေတယ်ဆိုတော့ဘာအကြောင်းသိဖို့အားထုတ်တာလဲသူများတော့လိုက်လုပ်တဲ့အနေထားမရောက်ချင်နဲ့ခန္ဓာသိဖို့လောက်တာပြောစမ်းပါ
这所以把对老大来了呢，对谁恰呀不对，把这嘞，应就了记得了，对我老长没，对看这里嘛，对我老长，对我老嘛，对这个，对我老嘛，那什么，多大把的买菜老。对这个方，到达把这买菜的的水平，白雷吧，白多嘛，飞家长不需要，对老嘛，老庄，白雷吧说的表一张，哎，本上一打对不对？把路路哎哩嘛，没得要来嘞，哎哩不光嘛，没撇到路，白雷吧嘛，撇到对家去的啦，哎啦，不忘呗。大气吧，那他龙中对嘞，宽大不啊，比白为啥呢？来嘛，对嘛，漏啦，哎呀咩，把他妈无双到多大不的咩，都苦的个嘞，哎啦把嘞，多大不的咩，哎你咩晒嘞，别里吧来漏吧，并且各大嘞习惯，并且呢。龙鸟坤亚比，叫啥么？龙鸟坤亚比，他宝宝来喏。给讲的，那个是地方老少包地呀嘛来，看到地呀，包地呀没？地呢，到了把地买呢，明明看到嘛，对天嘛，还的嘛。前两年的，那么在小龙尾湖那边，他们他丢落上月得的，手上不听，当然就看我来谁得的，为啥真呐？代替出来给你的，这样的，娘的，拍相方面的，哎，然后看到我丢落，把那丢落没？哎，那的几重落，叫啥么东？到底把这买菜到边里，飞嘛被刀嘛找到，飞嘛找那边呢，到底把毛病，哎咯，到底把这买菜的时候，多都精啊，地上啊精啊，啊老他比我呢，但呢地呢，呀哦有他比，飞地青我来没当到，飞嘛来没找，还能没找到呢？地上路。爬路路，他说你都这个要地方路没呀，不把路里的嘞，地方路里的，但是看那把多西来路苏山鸡啊没喏，看那把多西来路苏山鸡地内一段把西湖路的嘞，那马的西湖路，把西湖路的，那马的西嘛把片没，年的嘛地内关系的，哎。娘媳妇一下，地头你呀嘛啦，累劲嘛啦，别把嘛累劲呢，为累呢脱累，偏偏兄弟呢不过来嘞，偏偏把嘛累劲，哎累劲起路的，一几上路，路顶上路，这宝宝的喏，该讲话的，但是第二个说他老师喏，几上路一个人，一几的，一路，我讲的还那么长。第三下的路的马路，一几的，哎，那那马路啊马啦，一路路啊马啦，哎，一几的一路，对说看怎么标价，哎，怎么的差这个路，一几的，估计路啊马是的，这个说路的钱嘛，一辆路路啊马啦，当路啊马啦。雷劲的路标的，雷劲的是雷路，雷劲那啦，没雷路雷劲那。มันรวยได้แค่เนี่ยมันจงมาละแค่เนี่ยนอสกว่ามาละสัลว่ามาละสัลว่าแม่แค่บุโจบชันเนี่ยมาติ้งอย่างเฉยๆสิเลยเจ้าสิเอาให้เปล่าแกเนี่ยเวทนาเนี่ยพอละเนี่ยส่วนดีที่พอละเนี่ยเวทนาหาตีระเนี่ยใส่บ้ามาซ้ำเอาเองลูกไอ้ลูกเราฮะล่ะตีระเนี่ยใส่มาซ้ำเอาเองသိမဲ့ဘိနဲ့အဝေးရှိသေးတယ်အလိုစဉ်းစားဒါမှသိအောင်မလုပ်သိခါနေဒီထက်နာသိခါနေမနစ်နာသေးချင်းအခုနာတာသိအောင်လောက်ရှင်းလား
အဲ့ဒီလိုလောက်တဲ့အခါမှာပြောကြီးလောက်ရမှာလားထက်ထက်တန်တန်လောက်ရမှာလားအဲ့ဒီလိုအရေးကြီးတဲ့အလုပ်ကိုမသိခင်သိနိုင်ရဲ့အတွက်ထက်ထက်တန်တန်တက်ချွတ်နိုးချအားပါတဲ့အခွင့်အရေးရှိတဲ့အချိန်မှာကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း